ကျေးဇူးတော်ရှင်အေကမဟာပန္တိတဟောကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာတမယုံကြီးပေါ်တွင်ဆေရဲ့ဆေလ62ခုနှစ်၌ဟောကြားဆုံးမတော်မူသောစီကွယ်မဖိတ်ဥပမာပြ၍အနေဆမညာကဉ္ဇီယံတရားတော် ဘာသာရှင်မှာပေါ်တယ်လို့မှတ်တယ်။ဘာသာရှင်မှာပေါ်တယ်လို့ပြောနေတယ်။ဘာသာရှင်မှာပေါ်တာကိုဘုန်းကြီးရဲ့ရဟန်းမကြီးကသိနေတော့ရဟန်းမကြီးကလည်းဘဝမျိုးကသံဃာကသာသနာရှင်ကိုမတွေ့ခဲ့လို့ ကျွတ်တမ်းဝင်ခဲ့ကြဥပ္ပေါ်ဗျာအခုသာမဏေသာသနာ့ရှင်မှာဘုန်းကြီးရဟန်းမကြီးလူရမ်းမြောက်ပြီးကာလလာကြတယ်တွေ့သာသနာ့ရှင်ရဲ့ကျုံလာတဲ့ဧကံဖြစ်နေပါဘူးသာသနာ့ရှင်ရဲ့ကျုံလာဧကံဖြစ်ပြီးဒီကာလနေတော့ဩငါတို့ဒီကသာသနာ့ရှင်မကျုံဘူးဝိပဿနာတရားအမှထုတ်ခဲ့ရအခုတော့ငါတို့စီတော်ပြီ အကုန်ပြည့်တဲ့ဘဝသာသနာ့ရှင်တို့ကြုံလာတဲ့ဝိပဿနာတရားတွေဆရာဘုန်းကြီးကနှိပ်နေတယ်ဆိုတော့ငါတို့ပါဠိဘာလူသေးဆုံးဆိုတဲ့ဝိသေကိစ္စသံဃာအကုန်ဖြောက်ပါအကုန်ဖြောက်ပြပါတယ်ဓမ္မတို့ငါတို့ဒီဘဝဒုက္ခကတိကြီးနဲ့နိဗ္ဗာန်ကိုရောက်ရမယ်ဘဝ ပါရမီဒီအကုန်စုံပြီးဒီကလာနေတဲ့ဘဝလို့အားလုံးကသုံးဖြတ်ထားမိရေကဘုရားမြတ်ကြီးလည်းဥစွာဖူးတွေ့ရပါ၏ဖူတာတွေအကုန်ထုတ်ပါမှန်ပါပါဘာကြောင့်ထုတ်ခိုင်းကြုံလို့မေးတော့မိရေရနဲ့မတွေ့သေးခြင်းလို့လားလို့မေးကြကြောင်းကြည့်တယ်မဟုတ်ပါဘူးကိုယ်လုတ်ပြလောက်ကရေစက်ကဒီဘက်ထူတောင်းတာလို့ ဒီဘက်မှာအလုံးလုပ်ခဲ့လေဒီဘက်ကပြည်ပြီးတာဟိုဘက်ကျော်ဖို့မလိုတော့ဘုရားကျော်ရင်ဒုက္ခပဲဆက်ပြီးတွေ့မယ်လို့မှတ်ကြဒုက္ခဘယ်တော့တွေ့မလို့ဒါကျော်တော့မှာလည်းသံမလို့ကမေးလို့ရှိရင်အယုတ္တံနဲ့ပုံရအယုတ္တံနဲ့ပုံဆိုတာဘယ်တော့ပြောင်းပေါ်မှာတော့ဆိုတော့လူတယောက်အယုတ်ပါလေးရဲ့တည်းလေးရဲ့ခြင်းပြရ တော့ကြောင့်အသေးများပါလေဆိုတာကြီးကိုစောင့်ဖို့မျိုးဘုဘောလူသေးတယ်ဒါကတစ်ချက်နော်ဒါဖြင့်အားလုံးကဓမ္မတွေသိထားမှာဖြင့်ဩသာသနာရှင်မဥပဒနာတရားပေါ်တယ်ဒုက္ခပဲကျုံနေတယ်ကျုံညာကျော်ပြီးမကျုံညာလှမ်းနေဘူးသူတမ်းမောင်တို့လူသေးတယ်ကျုံညာကျော်ပြီးမကျုံညာကိုလှမ်းနေလို့ရှိရင်တကယ်ကျိုးဆိုးရရောက်ပါ အဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေအတူကြီးတွေ့ပြီးအားဆရာကောင်းဓမ္မကောင်းနဲ့ဘာမှမလိုတော့ဘူးပါရမီကုန်ပြည့်ပြီဆိုပြီးဒီကလာဆက်ပါကြိုးစားကြိုးစားရရင်ချင်းမပေါင်းမရှိပါဘူးမပေါင်းမရှိပါဘူးဓမ္မတွေနော်အဲ့ဒါကိုအားလုံးဓမ္မတွေကို မင်းတို့ပါရမီရိစရာဖြည့်ရတာသုရာရီကိုလည်းယုံနေနဲ့ဝိပဿနာတရားပဲခါပေါ်သမ္မာသမ္ဗုဒ္ဓဆင်းရဲကလူလားမြောက်လာတယ်လေဘယ်အချိန်မှလူလားမြောက်တယ်ကဲခါဘုရားပြင်းသာသနာတော်မှာလည်းသစ္စာတရားပရိစ္ဆေသမုပ္ပါဒ်နဲ့သတ်ွယ်တဲ့တရား ဒီတရားတွေမှာလည်းစွတ်တမ်းဝင်နိုင်တာအေကံရှိတကယ်သိနေကြတယ်ဒါကလည်းဆရာဘုန်းကြီးကနေတိုင်းပြေးမှန်ပါဗျာနေတိုင်းပြေးနေတော့ဟိုသာသနာ့ရှင်ကလည်းကြုံရံသာသနာ့ရှင်မှာလည်းကိုယ်ကလူလားမြောက်ပြန်သာသနာ့ရှင်တရားနဲ့လည်းကိုယ်တိုင်းတွေ့နေရပြန်ဆိုတော့မိရေကမကမ်းနဲ့တော့လို့ဒီပြန်အကုန်ပြေးပြီးမှန်ပါဗျာသိညာ အဲ့ဒါသူများပြောတာကြားကိုမယုံကြပါနဲ့ဆရာဘုန်းကြီးကသုံးချက်ချက်ခြားတာကိုတကယ်ကျွဲတော့ဥမာတင်လို့ယုံပါလိမ့်မယ်။ရှင်းပါပါဗျာ။ရှင်းပါပါဗျာ။
ကောင်းပြီဒါဖြင့်တရားဓမ္မတွေဘုရားရတဲ့ငါ့သာသနာရှင်လို့ရှိရင်ဘွာတဲ့မင်းတို့ကိုသိကြတဲ့စိတ်ကလေးရှိကြဝေဒနာရှိကြဆိုတာရှိလိုက်လို့ရှိရင်မင်းတို့ဗာမီပြေပြီးသောပုဂ္ဂိုလ်တွေဖြစ်တဲ့တွေအလွန်ချင်းခွန်နေအလတ်စားပြန်လို့ရှိရင်ခွန်လားရောတော်ဉာဏ်တဲ့ခွန်နည်းပါဒီလိုလည်းငါဘုရားသာသနာတော်မှာငါတောင်းဝန်ခံပါတယ်ဘုရားဘုရားကလည်းတောင်းဝန်ခံသွားရဲ့နဲ့ဘုန်းကြီးတွေကဓမ္မတွေကဒီလိုလုံးရဲ့နဲ့ရှင်းနေတော့ဒီမှာမျိုးဘုရားသေးလို့ဘုရင်မျောစရာလိုသေးရှင်းပြရှင်းပါအဲ့ဒါကဘုန်းကြီးကဘုရားဓမ္မတွေအထူးတလဲလေးသတိပေးကြတာဒီကာလလေးမလွန်စီနဲ့ပါရသမီးစီဝိုင်းနဲ့ဒီကာလလေးအလွယ်ဆုံးစားလုံးမပြတ်လိုက်ပါနဲ့ဒီချိန်ကာလလေးဒီဃာရမတို့ဒီဘုရင်နာပဲဒီဘေးကိုတားနိုင်တဲ့ကာလအပေဘေးကိုမရောက်ရမယ့်ကာလဆိုတော့ဒီကာလလေးကိုတော့ပြန်ဘုန်းကြီးကဒီဃာရမတို့မလုပ်ဖဲနေလို့ရှိရင်လွန်မောမှာသွေးဒါလေးကတော့သိနှမျောစရာကောင်းပါဘူး။နှမျောစရာကောင်းပါဘူး။ဘောင်းရဲ့ကံမရာကဥပိ္ပနာပိသိပိတွေနဲ့ဖော်လုပ်ပြီးဒီကရလာခဲ့ရလို့ဒကရမတွေဤမြေရီစုသာသမုဒ္ဒရာရေလေးစင်းရေတဲ့များတယ်။အသားတွေစုပုံမျက်မှောက်တောင်းတော့များတယ်။ဆိုတော့ဟူခဲ့ရ၊ပြေခဲ့ရ၊သူများစွာဘဝဘဖြစ်ခဲ့ရတယ်ဘယ်မှာအိမ်ချင်းနဲ့နေခဲ့ရတာလဲ။ကြာလဲကြာတော့ဒီကနေ့ဒီတကန်းကိုပြင်းမတွေ့ကြုံလို့ဖြစ်ခဲ့ရတာယခုသာသနာတော်ကျုံကိုလူသားမြောက်သားနဲ့ကျုံလူရင်းနဲ့စေတူပါခေတွေရတဲ့ပုံပြီးဒီကာလနေတော့ဘိန်းတော်ဓမ္မတွေအလုတ်ပေးမှန်ပြီးဒီကာလအလုတ်လုတ်ဖို့ရတယ်ညံတဲ့ဘုရဲ့ရေးကြည့်ပါလုတ်ပေးတဲ့ဆရာကလည်းမှန်မှန်ပေးရတယ်လုံးလုံးမှာတရားဓမ္မရတဲ့ကိုယ်လုံးနဲ့ညာနဲ့သိရပါဘူး။ရှင်းပြီ။အဲ့ဒါဖြင့်အဲ့ဒီအလုံးနဲ့ညာနဲ့သိလို့ဒီဘုရားကသတိပေးလိုက်ပါဘူး။အလုံးနဲ့ညာနဲ့သိလို့ဒီဘုရားသတိပေးလိုက်ပါတရားဓမ္မတို့ဇာလေးကိုမဟာဝဒသံယုတ်ပါလာတဲ့အတွက်နည်းနည်းမှတ်လိုက်ပါ။အလုံးနဲ့ညာနဲ့သိဖို့နော်။တရားဓမ္မတွေခုနိလကတော့ပြောတာ။ဩတရားဓမ္မ73ခုကိုပေါ်ရလိုက်ပါဆိုတာအလုံးစင်တာ။ဝေဒနာပြန်တော့ဝေဒနာစိတ်တဲ့တရားဓမ္မတွေကဒုက္ခဝေဒနာပေါ်လို့ဖြစ်ဖြစ်ရှိဒုက္ခဝေဒနာပေါ်လို့ဖြစ်ဖြစ်ရှိဥပ္ပဒါဝေဒနာပေါ်လို့ဖြစ်ဖြစ်ရှိပါဒီဝေဒနာစီမတော့ဉာဏ်ပေမှမသွားပါနဲ့ဆိုတော့ဝေဒနာဘဝနဲ့ဒီတိုင်းမှာဒီကမားတွေလည်းပြန်ကိုယူမှပြပြီးလှုပ်ရလိုက်ပြန်ပြီးဒီကာလလှုပ်ရကပြည့်ပြည့်ရှိပြီလို့ရှင်ပြန်ပြီးဘယ်လိုဝင်နေအာဟုဇ္ဇစိတ်ကလေးပြန်ထိုင်ဆိုတာနေတဲ့ကပဲဖူးပါတယ်အမိကောင်းပြေးခဲ့တာပါပဲအဲ့ဒီနည်းတွေကိုဓမ္မတွေရနေတော့ဘုရားဓမ္မတွေဒီခုပေါ်လာတယ်အဲ့ဒီဒီမှာဓမ္မစီကိုညာငါလက်ပြန်လိုက်ဘုရားဓမ္မလေးတခုပေါ်လာရင်ပါလို့ညာလက်ပြောင်းလို့နော်ညာလက်ပြောင်းလိုက်ပါလို့ဆိုတဲ့ဥစ္စာကိုသတိပေးတယ်ဘုရားကညာနဲ့တော့မခွဲနဲ့ကွာမင်းခွန်ရနဲ့ပြီးမယ်ညာနဲ့သစ်တဲ့နဲ့ညာနဲ့မခွဲလို့ရှိရင်ခွန်ရနဲ့ပြီးမယ်ဟာမင်းတို့ကသူတော်တွေကပြည်ပြီးသားဖြစ်လို့ရှိရင်ညာနဲ့အထုမနဲ့နိဗ္ဗာန်မြင်ရပါလိမ့်မယ်ဆိုတော့အမင်္ဂံကြောင့်ငံရဲတဲ့ဆိုတော့ရည်ဖြစ်ပြီးဒီကရာနေတော့ဘုရားကမရပါလို့မတော်လို့မေးတဲ့အခါဖြစ်ပြနေညာနဲ့မတည့်လို့ဖြစ်ပါလိမ့်မယ်ဖြစ်ပါပါရှင်းလားဖြစ်ပါပါဘာနဲ့ဘာနဲ့မတည့်ဖြစ်ပြဆိုတာဒကာဓမ္မတို့မှတ်ပါအနိစ္စပါအနိစ္စနဲ့မက္ခနဲ့မတည့်လို့ဖြစ်ရပါလိမ့်မယ်ရှင်းပြီ။အဲ့တော့ငါပြောတဲ့ဥပမာတစ်ခုပြမယ်ပေါ့။မင်းတို့မတည့်မှလည်းသိသွေးနေ
တယ်။ဒါပဲနည်းလေးနဲ့ဥပမာပြမယ်ဆိုပြီးသီလပတ္တသုတ်ဆိုပြီးသီလကသီပတ္တကဖွဲ့ပေါ်တယ်။မှန်ပါပါ။သီလကသီပတ္တကဖွဲ့ဆိုပြီးကြတာ။ပြောခင်ကိုရမေကြီးကဥပမာတယ်ဥပမာပြတယ်။မှန်ပါပါ။ဥပမာပြတယ်ဆိုတော့ရာဇဝေတို့သေးသေးချာချာမှတ်ပါ။မှန်ပါပါ။ဘုရားပြတဲ့ဥပမာဖြစ်လေတော့ကြောင့်လေဩအမတ္တဒုရဏတော်ရင်ကြီးကပေးတာတို့ရောင်လာသားရဲ့သနာပိကာလဒီဘဝသုတိမေသိရင်ရလို့ရှိရင်အနာသုတိရောက်ပြန်လေအတုပပြေအောင်မယ်အဘယ်ဒီဘဝရောက်ပြန်တဲ့မနေ့ကတရားလို့ဝေမရှိမဆန်ခံကြရအောင်မယ်အဲ့တော့ကွာတဲ့ဖြစ်ပြနဲ့မနဲ့ဖြစ်ပြနဲ့ရှိတဲ့ဉာဏ်နဲ့တဲ့ဘုရင်ကိုငါသေးသေးချာချာနီးပြပါဆိုပြီးကြတာဘုရားနီးပြပါအာသာဒါပြန်ရုပ်ပြောတဲ့ဥပမာကိုရှင်းဘုန်းကြီးတို့ဗျာဓမ္မကိုသေးသေးချာချာအော်ဒီဥမာတိုင်းတို့လို့လေရလို့ရှင်းရှင်းဘုန်းရေဖေအာဓမ္မနာတုံညာနေရမှာပဲညာနေရသုံးမနေရမှာပဲဆိုတာကိုသေးသေးချာချာဖတ်ပြီးဒီကာလရာဓမ္မလူလုတ်ကြသံပါဆိုတာသတိပေးလိုက်ဘုရားရှင်ကိုယ်တော်ကြီးကြီးကုန်းကောတုံကတိုင်းမှာသရင်ဆုံးပြီကာလနေတယ်ကောတုံကတိုင်းမှာသရင်ဆုံးနေတဲ့ခါရန်တို့တရားထုံငါခင်မကွာမင်းတို့ဒီကားလို့ရှင်ဖြင့်တရားလက်ကျယ်ရှိတယ်တရားတော်မင်းတို့ဘုရင်သာပဲကျင်နိုင်တယ်တရားတာပဲအပေပေးကျင်နိုင်တယ်။တရားတာပဲသောကပရိဒေဝဒုက္ခဒေါမနသသေးတယ်ကျင်နိုင်တယ်။အဲဒါကြောင့်တရားနည်းကိုမင်းတို့ငါပေးမယ်သေသေးချာချာဒီနည်းမှပြီဒီတိုင်းအထုတ်ကြ။ဆိုတော့ဒီမှာရင်တို့ဘုရားကအထုတ်ခြင်းပေးရဲ့။ဘုရားဓမ္မလို့အာရှိကြီးနဲ့ဩတို့တော့ခြင်းပြေကြပါလေဆိုပြီးကြတော့ဘာမှနောက်ပြန်ကြည့်နေနေနဲ့ကိုကြီးကိုပြည့်အောင်လာလုပ်ပလာလူတယောက်ကတဲ့ရာဇုပြင်းတဲ့လေပြင်းမတဲ့အခါကျတော့ရှင်မင်းကအာဒီတန်းသာအေးဆိုတဲ့သူပြည့်ကြတာသူသူပြင်းတဲ့သူသားရလို့ရှင်ရှင်ကောင်းတယ်ဆိုပြီးကြတော့ရာဇုပြင်းမှုတင်တာပထမပြင်းနဲ့ရှေ့ပြင်ပဲသတ်မယ်လို့ရေရွက်ရှင်များကလည်းမကောင်းပါဘူးနောက်ကျပြည့်စင်လာမှပဲသတ်မယ်လို့ဆိုပြီးကြတာဘုရားဓမ္မစီတိဋ္ဌာလောက်ထဲနိုင်တဲ့ဒီဘက်တစ်ခုထဲမှာဒီအပြည့်ထည့်လိုက်နှခမ်းလေးနဲ့ကိုငင်းနေအောင်အပြည့်ထည့်လိုက်ပါလေဝိဇာလာရှိတဲ့ခေါ်တဲ့မှာမခမ်းလေးနဲ့ညင်းနေအောင်အပြည့်ထွက်လိုက်တယ်ဆိုတော့ဥမာရင်တို့ဥတော်မောင်တို့ဥဝသေးတို့ဒါကြွယ်တို့လှုပ်ရှားမခံဘူးမခံပါဘူးနည်းနည်းလောက်ရင်ပြင်မဲ့ကြပါမကြပါဘူးမကြပါဘူးနည်းနည်းလောက်လို့ရှင်ဖြင့်ခမည်းတော်စိတ်ကြီးကပြေးပိုင်ဒီကကလာစီးဘွက်ကိုအမြင်ကြီးဆိုင်နေရမယ်မြေကြီးမဆိုင်တော့နည်းခလုတ်ကြည့်တယ်ခလုတ်ဆောင်ပါလိမ့်မယ်နိုင်ငံနိုင်ငံကြီးလို့ရှင်လဲစီကိုထင်းရလိမ့်မယ်နှခမ်းရဲ့ညီညီကစကြရင်လည်းမကောင်းဘူးအဲ့ဒီလိုရှင်မြင်ကဒါတော့စီကနှခမ်းရဲ့အမိသေးဒီစကားလာပြောလိုက်တယ်နောက်ကလည်းသူ့ဘက်ရောက်ကြာထက်လိုက်မင်းကြားရမယ့်စီကိုလည်းငါစီပြန်ထုတ်လိုက်မယ်ဆိုပြီးစကားလာဒီရင်ကအယက်ဆိုင်ကြည့်ရင်ကွာအယက်ဆိုင်လူရှုပ်တဲ့လူကြည့်ရင်ဒီရင်ကအယက်ဆိုင်နော်အဲ့ဒီကကြော်သွားပြန်တော့လေအမတန်အကအကူအဒီမုံနဲ့ဇနဝရကလျာဏီဆိုတဲ့ကောင်းငင်းငါးပြာနဲ့ပြည့်စုံတဲ့ဓမ္မကကြည့်မှာလူလူကြီးတဲ့မှာမကြည့်မနေနိုင်တော့ကတော့ဓမ္မရှိတဲ့ပွဲလမ်းကိုတွေ့တယ်အဲ့ဒီကြောင်းနဲ့ဖြတ်သွားရမယ်။ဒီကရောဆိုင်တော့။နောက်ကအင်္ဂံကောင်းတဲ့ပွဲတွေကိုဖြတ်ပြီးဒီခြေွက်ကံပြီးသွားရမယ်။အကဲသဘောကျလို့ရှင်းရင်နောက်ကဒီဘောကျန်လာတော့ကြောက်တဲ့နေရာမှာသ
ောစီဆိုတဲ့အမိန်ထုတ်လိုက်ပါဘုရားဓမ္မဒီစီဒီကသမားကြီးဒီဖိမှုကိုဒီအရေးကြီးအလေးပြုနေတယ်ဆိုတာတရားကျဲညွန့်ဖို့လိုတယ်ဘုရားဓမ္မကိုညွန့်ဖို့လိုတယ်ဒီစီမဖိမှုဒီဘွားနဲ့ဒီရက်ဆိုင်နဲ့ဒီဘွားကျော်သွားလို့ရှိရင်ဥမာရင်သူလွတ်ပေါ်တာဒီတည်းကကြောက်နေနေရတော့ရှင်ရက်ဆိုင်ဆိုတာကလူချင်းနေနဲ့လောက်လောက်ရှားရှားနဲ့ဆိုတော့ကျောင်းကမှန်းနဲ့သိရင်မှန်းနဲ့အမှုကမာရင်းနဲ့ဆိုတော့တော်တော်ဖြစ်ရမှာပေါ့ဟိုရှိကျော်ပြီးကြတာပွဲတွေသွားရဦးမယ်ဆိုတော့ပွဲကလည်းမကြည့်မပြည့်တဲ့ပွဲမျိုးတော့လိုက်ကောင်းရင်အေးကောင်းရင်အယိုးကောင်းရင်ဆိုတော့ကောင်းရင်များပြားလက္ခဏာနဲ့ပြည့်စုံတဲ့သဏ္ဍာရကလျာဏီကလည်းအဲ့ဒီကြတဲ့ပွဲကလည်းကံဟာမကြည့်လို့မနေနိုင်တော့အောင်ကိုပဲဆုံးမလာတော့ပြည်ဖြစ်ပါအဲ့ဒီဘုရားအဲဒီဒီနတ်ကဥမာရင်သူကကြာ900နဲ့စီတို့ဒီကွက်ထဲမှာစီငခန်းနဲ့ညင်းညွန့်ဖဲ့ပြီးကြလာလွတ်လိုက်ပါအလုံးကြီးအာရမလေးကြားမယ်နေရာလေးကြားမယ်ပေါ့နော်ရုပ်ဆိုင်ရှိကြားမယ်ဆိုတော့ကြားဟိုဇနကကလျာဏီတို့ကာဝဲတဲ့ဘွားရတော်မယ်ဆိုတော့လေသိရအာယုန်ကြီးကမကြည့်မပြတ်တော့မရှိကြတာခန္ဓာသာတွေကလည်းရှိနေတော့ဒီရှိတော့ဖိတ်လို့ရှိရင်လည်းအသက်ကြီးရမှာဆိုတော့ဘုရားရှင်ဥပဒေဥပသံတို့ကဥပမောင်တို့ကတရားကျေတို့ကရှင်းရှင်းပြသပါလားအသက်ကြီးမှာဒီအနန္တကြီးမလားခန္ဓာရက်ဆိုင်တဲ့ဒီဒီကားလို့ဆိုလို့ရှိရင်ဒီရက်ောက်ခြင်းနဲ့စိတ်ပေါ်မလားဝဲကြည့်ခြင်းနဲ့စိတ်ပေါ်မလားအသက်ကြီးပါကြောက်မလားဆိုတာသိခဲ့ကြပါအသက်ကြီးမှာကြောက်ဘုရားဓမ္မကဘာကြောက်ဘာမကြည့်ရလဲဒီကောင်းတော့ဒီတော့ပြောရရင်ငါကဗန္နရက်ကနားရမယ်ကကဥမာရင်ဒီဘောပေါ်မှာဒီဘက်ကနေပါဘုရားသင်ရပါဘုရားဘာလို့ဒီလိုနဲ့သင်္ကေတဗျာဇောသားကိုဗျာဓမ္မကိုရက်ဆိုင်ကျိုးလမ်းနဲ့ဆက်သွားရမယ်အဲဒီကကျော်တော့သနာပဒကလျာဏီကာဘောကိုလည်းမင်းဒီကားလို့ဆိုရင်ဒီအဲဒီဆက်သွားရမယ်ဒီတော့ဆိုလို့ရှင်းရမယ်နောက်ကလူ၅ယောက်ကပြင်းအသက်ဆန်းတော်ပြီကြားတော်နေရမှာကောက်စီဆိုတဲ့အမိန့်ကတော့ငါပြောလိုက်တယ်အဲ့တော့ဘုန်းကြီးကောက်ကြောက်ဒီတကာကဘဝနဲ့သွားဖို့မသွားနိုင်ဘူးသိဖို့ပဲဘယ်မျိုးပါကောက်ကြောက်နိုင်ရင်အသက်ခံမှာမသွားကြောက်နိုင်ရင်လည်းသက်သေရမယ်ဆိုတော့ဓမ္မကိုသဘောကျဒါဥပမာပြရတယ်ဓမ္မကဒီပုဂ္ဂိုလ်ဟာသူ့စီကျက်ကိုပဲအရေးကြမလားအရက်သက်ခြင်းနဲ့စိတ်ပေါ်မလားဝဲကြည့်ခြင်းနဲ့စိတ်ပေါ်မလားဆိုတာကိစ္စတည်းဒီကတော့လူကြီးမဖိတ်အောင်သူကြီးစမ်းဒီကျဲလိုက်ကြောက်သွားလို့ရှိရင်လည်းသူဒီဒီကငါရောက်ကဒါကရမလို့မကတ်နိုင်တော့ပါဘူးဒီဆန်ကျော်ဘုရားကာဝဲကျော်သွားလို့ရှိရင်ကျော်လွန်သွားလို့ရှိရင်လည်းသူကတော့အပြေလွတ်ပါဘာဖြစ်ဒီကြားလို့မှသူဟာဉာဏ်ဉာဏ်ကြီးဆက်မလားသူကြလေကြီးဆက်မလားဆိုတာဗျာဓမ္မကြီးတရားတော်လုံးကအကျက်ခတ်ချတာတကယ်တော့ဘုရားဒီဘောကတကယ်တော့ဘုရားဒါချင်းဘုရားလေးကြောင်းမို့လားဒီဒီဘုရားကျွဲအာဟုဒီစိတ်တော့သဘောကျအာဟုဒီစိတ်တော့မယ်ဆိုတော့ဘုရားဓမ္မကိုရင်းမြစ်လိုက်ပါအဲဒီမှာလဲဘုရားဓမ္မကိုမျိုးကပြောထားတယ်ဘုရားဓမ္မကိုသင်ထားတယ်စိတ်ကဘုရားဓမ္မကိုသတ္တဉ္စီအဲ့ဒါစီကောအဲ့ဒီစီကောကိုပြင်းဒကာဓမ္မတွေကတခါတည်းအင်းမျိုးလုံးကမြေလေးပေါ်တယ်သိတွေ့ရှင်တယ်
မြတ်ရဲ့စိတ်ကိုနှကောင်းမှန်စိတ်ကိုဒီတက်စီမှာတော့ဘယ်မှမကြောက်ဘူးနော်ဘယ်မှဖြစ်စီနဲ့ဒီကောလည်းရှင်ရှင်ဒီတက်မရှိတဲ့ဆက်ထွက်သွားလို့ရှင်ရှင်တဲ့ဘုရားဓမ္မတို့ဘာသာရန်ကာမုံလည်းထွက်သွားလို့ရှင်ရှင်သနာဥပါဒံကံတွေကခင်ဗျားတို့ဖတ်တယ်။မှန်ပါဗျာ။ဖြစ်ပြမရှိဘဲနဲ့စိတ်တခြားဖတ်ပြီးနေတဲ့ပြင်ကသနာတို့လာတော့မှန်ပါဗျာ။ဥပါဒံကမှန်ပါဗျာ။ကံကမှန်ပါဗျာ။ဒီကံကဘာလို့မှာလဲဆိုတော့လက်ရှိကံကကြီးကိုဒီကံကပုံအောင်လုပ်ပြီးလက်နဲ့အတေခံတဲ့ကြီးကိုပေါ်ငံပေါ်ပေါက်အောင်လုပ်ပြတယ်မှန်ပါဗျာ။ဘာကြ။အော်ပြင်မဲ့ထားလိုက်ကျေဆိုးပါ။ဒါကြောင့်ဒကာရမကဝေဒနာရှိတဲ့ပုဂ္ဂိုလ်ကဝေဒနာကုန်မှဖြူွက်လို့မှိုက်။သိရှိတဲ့ပုဂ္ဂိုလ်ကလည်းဒကာရမကသိကြထားတဲ့ဆရာဘုန်းကြီးပြထားတဲ့ဆက်သုံးမှုကဖြူွက်လို့မှိုက်။ဒီဖြူပြနေနေတာကဥမာလည်းမခွဲနဲ့တော့။ဘေးကျင်ဖြူဖိတ်ပြီ။ဒီပြည့်တော်ရှင်ဉာဏ်နဲ့တဲ့နေရင်ဒီမဟုတ်ပါဘူးဒကာရမတို့ဒီမဟုတ်ပါဘူးတဲ့ပြည့်တဲ့ဉာဏ်နဲ့တဲ့နေလို့ရှိရင်ဒါကဘုန်းကြီးတို့ကယူပေါက်ဥမာရံလာပြီးဒီလိုသာယူပေါက်ကြီးလိုသာကြပေါက်ဆိုတာဖြစ်သေးရဲ့ဒါဆရာကဇနဗရာသာဝကဏိဝတ္ထုကိုဒကာရမတွေယူဝတ္ထုတိုင်းအလုံးလို့ပါဆိုတော့ဆိုဥမာရံတို့ဘုရားတို့သိစားပြန်လာဘုရားဘုရားရင်းနေကြခင်ဗျားတို့ဘုန်းကြီးကဝေငါသုံးပါးလက်ပြောသုံးပါးလာတော့ညာကံဖြစ်တဲ့ပဲရှိတယ်ဘုရားမဖြတ်ပါနဲ့ဘုရားညာကဘုရားမဖြတ်ပါနဲ့ဘုရားဘုရားပြောလိုက်ရင်လည်းဒီကံတွေကအင်းကားရုံနဲ့ပြောလိုက်ရင်ဘာဘက်ကနေဒီသံဃာဥပဒါကံစီအစီဘုရားအရောင်းရဲ့ဖြစ်ပေါ်နေစိတ်ကဖြစ်ပေါ်နေဆိုလို့ရှိရင်လည်းသောကပရိဒီဝဒုက္ခသုံးပါးကအဝိဇ္ဇာသင်္ခါရဆိုတဲ့ဒီဘောကနောက်ပြီးငါးရက်ကပတ်တဲ့ဘောဝင်ရတာ။ဘာဖြစ်လဲဒီဘောဖြစ်တယ်။ဘုရားရဲ့ဥပဒနာဉာဏ်ပြင်ထွက်သွားလို့ဥပဒနာအလုံးမှတကကနာလို့ပဲကိုပြင်ထွက်သွားလို့ဖွင့်လိုက်တာ။ဩဒီပြောက်ပြဲကောင်းပါဘုရားလည်းပြောတဲ့ဥပမာကြီးဥမာရင်အမနာဖို့တံပါတယ်ဒါကြောင့်လည်းကြောင့်ဘုရားရှင်ဒုရမေကြီးဒီစီကောဥပမာနဲ့လူက9ယောက်နဲ့ဒီပွဲတွေရောက်ပါလိမ့်မလို့လို့နေတဲ့အခါကျတော့ကျွတ်တို့ကမဟုတ်ဘူးကရာဇဝသားတွေဖြစ်နေတော့ဗံမြတ်ဆောင်ထဲမှာကြာကျွတ်တို့ကမဟုတ်ဘူးကမဟုတ်ဘူးကစိတ်ကမငြိမ်းရမတည်ခဲ့ရပုဂ္ဂိုလ်ကိုရာဇဝပန်ဒီလူပြည်ကြီးရာဇဝထောင်ကြီးရောဒီတော်ကဒီသမ္မံကိုပေးဖို့ရာဇီကားလို့ဆိုရခြင်းအရှင်သစ်ဖြစ်များတော်လေယူဖိတ်မှသတ်မယ်ဆိုတဲ့ပရိယံမျိုးနဲ့ရှင်နေကသတ်တာပါရှင်းပါရှင်းပါဒီမှာတော့သတိပဋ္ဌာန်ပြင်သက်ဖတ်မှခင်ဗျားတို့ဘုရားနာပဲဒီလိုဖြစ်ရပါမယ်။ဘုရား။ဗတိပ္ပဒံကျင့်တဲ့မထွက်လို့ဖြစ်ရင်ပြင်အောင်ဝဲပြီးမှာ။ဘုရား။ဒီမှာလည်းဘယ်လိုကြီးကြီး။ဗတိပ္ပဒံကျင့်တဲ့ဖြစ်ရင်ပြင်ဒီဘောကြီးရ။ဖြစ်ပြနေမှန်းမကောက်လို့ဖြစ်ရင်ဖြင့်ဘုရားဓမ္မတို့ဖြစ်ပြရှိတယ်။မကောက်လည်းလည်းငံလည်းလည်းလည်းအောင်သာဖြစ်ပြပါ။ဘုဘကဖြစ်ပြကြဘုဘကလည်းအင်းဒါလည်းဖြစ်ပြပါလားဒီလိုလောက်ကြရင်တော့ဖြင့်တရားဓမ္မတွေခဏနေပဲစီမဖိတ်သောကြောင့်ဒီပွားပွားလွန်ကောင်းတယ်ဘုရားဗျာဒါပြန်ဒီပွားနဲ့ပွားလွန်ကောင်းလို့ဖြင့်ဖြင့်သူ့အမိန့်ကြောင့်ကိုယ်ကိုယ်ပါဘုရားဒီပွားနဲ့လွန်ကောင်းလို့ဖြင့်ဖြင့်ရသသာ၏သတ်မှုချမ်းမှုအလုပ်ကိုမင်းဆုံးပြလိုက်ပြီဆိုတော့အမြဲတမ်းသိရှင်ပြီးပြောလိုက်တာဒီနှစ်ဘောကိုမကြုံနိုင်သေးလို့မင်းကမျက်စိကကြောင်ကြည့်မြတ်ကြည့်အရောက်ဆုံးရဲ့စိတ်နဲ့ယေသမားတွေနဲ့ပြောရင်လည်းစိတ်ပါလို့မင်းစီကွက်ကိုလွတ်လိုက်လို့ရှိရစီကွက်စီမှတော့တခြားလို့စိတ်ထွက်လိုက်လို့ရှိရင်ဖြင့်စီဖိတ်လို့မင်းသတ်တယ်မှန်ပါဗျာဒါတော့ဒီဘောကလည်းဥမာရင်တော်တော်ကြီးကြီးတယ်မှန်ပါဗျာ
မကြည့်ဘူးလားအဲ့ဒီကြည့်တဲ့ဘဝတည်းကိုပဲဆက်လိုက်တာလေလောကစီတော်မှာမဖိုက်တော့ဓမ္မဘဝမှာလည်းရုပ်ဆိုင်ရှိမှာလည်းမဖိုက်ပါဘူးဓမ္မဗရကာလယာဏီဘဝမှာလည်းဘဝကိုဆက်ပြီးမကြည့်မိတဲ့အတွက်တင်းရင်ဆောင်ရင်မရှိလို့ရှင်မဖိုက်ပါဘူးဘုဘက်လွန်သွားပြီနဲ့ပြင်နေတဲ့တရားဓမ္မကိုသူကိစ္စပြီးပါပါရံကိစ္စလွတ်ပါပြင်းထုတ်ပြီလေတဲ့ဘုန်းကြီးတို့ဓာရဏတွေလည်းအခုဘုန်းကြီးတွေကသင်ထားတယ်နောက်နေရင်သင်နေတဲ့ဝေဒနာတွေသင်ထားတယ်အဲ့ဒီဝေဒနာဖြစ်တဲ့နာမနဲ့ကကာယံလုံးနေလို့ရှိရင်တရားဓမ္မကသနာဥပါဒံခံလာနိုင်လေအင်းစိတ်ကြည်တဲ့နဲ့အနတ်နဲ့ကဲစိတ်ရှိသူစိတ်ကပြည့်ပြည့်ရှိကြတာနဲ့တခါတော့ကောင်းနေလို့ရှိရင်ဒီအင်းတရားဓမ္မလို့ပြင်ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံလာပြီတရားသိတာစီမဖိတ်တာပရိစ္ဆေဓမ္မကမတန်းလာပြီစီမဖိတ်တာရှင်းရလားဒါကြောင့်တရားဓမ္မတို့ကဘာရည်ကြီးနေတော့ဆိုသူပြည့်နေမဲ့နဲ့ကကောင်းနေလို့ရှိရင်ဒီသနာဥပါဒံတို့သနာရူးသောသူကဥပါဒံရူးသောသူကကံရူးသောသူသက်တည်းဆိုတာတွေဟာခမည်းတော်ပန္နမှာမပေါ်လာတဲ့အတွက်ခမည်းတော်ကိုဒီဘဝကမပေးသေးပါဘူးနောက်ဘဝများစွာကိုလည်းပေးခွင့်သူတို့ပေးပါအောင်ဘယ်နဲ့ကြောင့်လဲဆိုတော့ဒီမဖိတ်ဘူးဘုရားဓမ္မတော့ဘယ်လိုဆိုလဲသူပြန်နဲ့နတ်နဲ့ကကြိုက်နေရင်ငနာဥပါဒံဒီတော့ဘုရားစောင်းနေတယ်မစောင်းတော့ဘူးဘုန်းကြီးတရားဓမ္မတွေဩသူကလည်းရှင်အလုံးလုံးနေတဲ့အချိန်မှာသူပြန်နဲ့နတ်နဲ့ကြိုက်နေလို့ရှိရင်ဒီမဖိတ်ကြလို့ပဲတော့မှာငနာဥပါဒံကံမလာဘူးဘောကတော့တတိယကဝိညာဉ်သင်္ခါရတော့မလာပါဘူးဆိုတာကသဘောကျအဲဒီတော့မမကြံနေတော့ဘုရားဓမ္မကိုအဝိဇ္ဇာသင်္ခါရမမဟာတော့ဓာတုလာရာစီဖိတ်တာမမဟာတော့ဘာလို့သနာဥပါဒံကံလာနေလဲဘုရားဝိဇ္ဇာလေးကဓမ္မဟောတာလားဝိဇ္ဇာသင်္ခါရလားဟောစီဖိတ်ရင်တော့ပြန်ခင်ဗျားတို့နာဥပါဒံကံလို့စီပံရာခံရတော့ဟုတ်ညံ့ပြေလိုက်ဟုတ်ပါဘူးဟေးညံ့ပြေလိုက်ဆိုတော့သနာဥပါဒံကံလို့ညံ့ပြေလိုက်ညံ့ငိုလိုက်ညံ့အလောင်းကောင်ဆက်လိုက်ဒါလုံးပါဘောဓဝိဇ္ဇာရဲ့တရားကညံ့ပြေဖို့ပဲဒီလုံးပါဘုရားသင်္ခါရကလည်းဒါကြောင့်ဒီပရိစ္ဆေသမုပ္ပါဒ်ရာတရားဓမ္မတို့တပ်မဲ့ပရိစ္ဆေသမုပ္ပါဒ်ဒီပြည့်မြန်မာမတိုက်လို့ပေါ်လာကြဒီကြောက်စီမှတပါးတခြားရောက်သွားလို့ဥမာရင်တို့ဥက္ကမောင်တို့ပေါ်လာတာဘုရားသိရင်းနေဒါပြန်ပြတော့ဒါကပြင်ဖို့ကြားတဲ့အခါဆိုတာဟုတ်ပါဘူးဝိပဿနာလုံးနေတဲ့အချိန်ပြင်မထွက်ဖို့ပြောဝိပဿနာလုံးနေတဲ့အချိန်မှာဒါကဝိပဿနာပြုစံနဲ့ရတဲ့ပြည်ရတဲ့ဆရာကဒီကဖြစ်ပြနောက်ကမဲ့ခြင်းကြောက်ပါဘူးဆရာဆိုတော့ဘုရားရှင်စဉ်းစားကြကြစဉ်းစားနော်ဘယ်ပရိစ္ဆေသမုပ္ပါအစရလာတဲ့ပရိစ္ဆေသမုပ္ပါလာပြီအလယ်ကစတဲ့ပရိစ္ဆေသမုပ္ပါအဆုံးကပြန်ပတ်တဲ့ပရိစ္ဆေသမုပ္ပါဟာဒါစင်ဖိတ်တော့စင်ဖိတ်တော့ဟိုးဘုရားဓမ္မတို့မင်္ဂလာရှိစေတည်းဘာမရာခရင်မဆက်တော့ဒီဘိုးကြီးအကုန်ရဘာမရာခရင်မဆက်တော့ဒီဘိုးကြီးအကုန်ချုပ်ငင်းရုပ်သိမ်းဒီကာလကြွားတာဘယ်နဲ့ကြမ်းပါလိမ့်လို့ဆိုတော့ဒီကွက်စီပါတာအာရုံမဆိုင်တာလေဒီမှာကသူ့ကြက်စီမှာကသူ့တို့မက်တာစိုက်တာလေဒီဝတ္တရားမှာဘုရားကပြောတဲ့ဥမာရှင်းလေတော့ကြောက်တရားကျေဒီတိုင်းလို့မအောင်မြင်ရှိပါဘူးကဲသနာဤထိုင်မကွာနာယူရထိုင်မိဥမာရှင်းလုံးနာရီဆန်းမှုထိုင်မိ
်ဘူးဒါပဲဖြစ်နေတယ်ဒကာဓမ္မတွေဖြစ်ပြနေမယ်နဲ့တဲအောင်လာလုပ်တယ်အဲဒီလိုလုပ်လို့မရသေးဘူးဆိုလို့ရှိရင်လည်းဒီရလေးပြီးနေစိတ်ဓာတ်လေးပြီးနေပုံမှန်ပေါ်ပါတခါတဖြစ်ဖြစ်လေလားယူတော်ပြီးနေရကြပြီးနေတော့မှရင်ဘေးသွားသေးလားဘိဇံဝါဒီကစီရထိုက်သေးရဲ့အာရမေကြဘူးဒါရင်ခိုင်းကြမှာဒီလိုက်ဆိုင်လိုက်ရိုးပေါ်ကြဒီမူသူသာစီရလေဆောလာပြီးအန်ဆိုင်တဲ့ရေဝန္နာလည်းပြီးဒီလိုအပ်ပြီးရေမတ်တယ်မှာကိုစိတ်ကြည်စိတ်ကြည်ဘုန်းကြီးပြောသွားတဲ့73ခါတခုပေါ်လာသူဖြစ်ဖြစ်ပြန်လာရဲ့ဒီလိုပြန်လာစီသူမရှိရဘူးသူဒီလိုစိတ်တွေပြန်လဲဒီလိုစိတ်တွေကိုလည်းဖြစ်ဖြစ်ရှိရှိရတယ်။ဒီလိုစိတ်ကလေးကိုလည်းအဒီစီအောင်ထောင်းဒီကလာဝေမာရီပေါ်ဒုက္ခလာလို့ဖြစ်တယ်။ဒီစိတ်စိတ်ပြန်ပြီးဖြစ်တဲ့တန်ရှိနေ။ဆိုတော့ရုပ်ကြီးစိတ်ပြင်းမဲ့ဖြစ်သေးရဲ့။ဒီဝါရမောခင်းကြတော့ပြင်အဲဒီဖိတ်ကြရတော့များပေါ်တယ်ဘုရားကိုယ်တော်ကနာသဖြင့်ဒီပုဂ္ဂိုလ်ရာဇသားကြီးဒီဖိတ်မှုတော်ကိုကြီးကြီးတိုင်းမဖိတ်ရဘူးกว่าတော့ဆိုတဲ့စိတ်ကိုတစ်ခါတော့မိုးလို့ဘုရားရာဇသဘောကြအဲ့ဒီလိုတော့တရားဓမ္မတွေဝေဒနာရှိတဲ့ပုဂ္ဂိုလ်ကဝေဒနာရှိ껏စီမှတော့ဘယ်မှမကွာဘူးသိရှိတဲ့ပုဂ္ဂိုလ်ကတော့စိတ်ရှိ껏စီမှတော့ဘယ်မှမဖြစ်နိုင်ဘူးဘယ်လိုစီဖိတ်တာနဲ့ဒီလိုပဲဒီပေးနောက်ကဒီတော့ကြာခဏပြိစ္ဆာသမုပ္ပါသုံးခုကဒီမှာတော့လာမနာမလားတခုခုလာရင်တခုခုလာလို့ရှိရင်ကစိတ်တည်လို့ကိုယ်လုံးသုံးပါအောင်အဲ့ဒါလို့ပြောလို့ပြိစ္ဆာသမားတို့ဆိုတာလာမပြိစ္ဆာသမုပ္ပါဆွေးလိုက်ပါလေဒီနေ့ဒီအားကအမနာဖုဒ္ဓံဒီကလာနေတော့အကြောလုံးနာနဲ့ဘုံမှလာတယ်။အော်ဟုတ်ပါလားဆိုတော့ဒါကျေပေါ်လာ။ဒီလိုရင်းနေတယ်။နောက်ကလာဓမ္မတွေကရင်းနေတယ်။ဒီကြောနဲ့ခင်ဗျားတို့ရှိကြရမယ်ဒီပါလေ။သဘောကျ။ဒီကြောနဲ့ရှိကြရမယ်ဒီပါလေ။ရှိတဲ့ဉာဏ်နဲ့ရာဇောသမားနဲ့ဒီပါလေ။နောက်ကလာနေတဲ့ဘာလို့နဲ့သံဃာ့ပြင်နဲ့ခြေကပ်ဖို့ရောင်းနေဆိုတဲ့ပုဂ္ဂိုလ်တွေကပရိစ္ဆေသမုပ္ပါဒ်တရားတွေနဲ့ပြီးပါတယ်။ဒီမှာရင်းရင်းကြီး။ဘာလို့မင်းငဲကဲဆိုတော့ပေါ်လာတာ။အော်ဒါဆိုရင်ဒဂရမတို့ဒီခြေကပ်ကိုအသက်ခံရမယ်ဒီအညာအေးလေးကြီးစောင့်ရှောက်ပြီးကြလာဒီဘွဲတွေကလုံမြောက်ကြားရသည်တည်းပဲ။ရက်တော့ဝေဒနာခြေကပ်သိမ့်ရှိတဲ့ဘုရားသိမ့်ရှိွက်ရှင်မှာတပါးညာငါတို့ဘယ်မှမကြောက်ဘူးနဲ့အင်းသိတဲ့မမနဲ့ကဲလက်ရှိကကာမင်းနဲ့ဆိုတော့နောက်ကဆက်ဆံကြစီစိတ်ကြောင့်တောင်းတယ်ဆိုတဲ့ဥစ္စာပြိစ္ဆာဓမ္မကတည်းကပေါ်မှန်ကြီးမကြောက်ဘူးကဓမ္မဥပဒံကံကလေးချုပ်ပြိစ္ဆာဓမ္မကလည်းချုပ်ဒုက္ခဘယ်မှာကလဲသတ်မဲ့တရားဘောငန်းသောသတ်မဲ့သဘောကျတတ်ခွင့်ရသည်ဘယ်နဲ့ကြောင့်မရပါဘူးစိတ်တော့ကပြည့်ပြည့်နဲ့မနဲ့ကြောင်းနေလို့ဒါကဓမ္မတွေဘယ်လိုပါလဲဒီကအနိစ္စနတ်ကမက်ကငင်္ဂါလိုပြန်လိုက်တော့ပြည့်ပြည့်နဲ့မနဲ့ဆိုင်ရှင်ရှင်ပြတ်တော့အနိစ္စနဲ့မက်ကနဲ့သွားပြီးတော့ရောက်နေလို့လို့ဘုရားသာကျေဝါဒေရံသမောလို့မြင်ပြမလို့တော့အဲ့ဒါဒါရှင်လောကမှာလားဆရာလို့ဆိုတော့ခင်ဗျားတို့ကဒါရှင်မဟုတ်ပါဘူးဒီပွဲကြီးနှစ်ပွဲကြံနေပါရုပ်ဆိုင်ပွဲရယ်ခင်ဗျားတို့ကသံဃာမူကြနေတဲ့ပွဲမကြည့်မိဘူးပါဆိုတော့မှန်တယ်သိတာရှိကြီးကတော့ဒီပေါ်မပေါ်လုံလုံရလားဘောပါကြဒီပေါ်မပေါ်လုံတယ်ဆိုတော့ဇာကဒဂရမတို့ဖြစ်ပြမြင်ဖို့ရဖြစ်ပြမြင်ဖို့
ဒီနှစ်ပွဲလောင်သွားလို့ရှိရင်ဘုရားမောက်ဆောက်လာပြီပြိဿကြီးကဆက်တဲ့မြက်ကိုလာပြီဖြစ်ပြမြင်တော့မှဖြစ်ပြမုန်းဖို့မရှိကလေးသာခင်ဗျားတို့ပရမရောဆံကဖြစ်ပြမြင်ဖို့ဒုတိယဓမ္မပဒသံဃာနိကံလည်းဖြစ်ပြမုန်းဖို့အဲ့ဒါလေးမျိုးပြတ်ပြီလို့ရှိရင်ဘုရားမောက်တော်တော့ခင်ဗျားတို့ကသာတော့သူကကြားကိုလက်လျှော့ပြီးပြန်ရပါတယ်ရတဲ့ကမဉ္ဉံနဲ့အလုံးစုံကိုအောင်မြင်ကြတာ။ပြင်းမလား။ဒါကြောင့်တရားစီဒီနှစ်ကွက်လေးကြိုးစားဖို့ရာသူတို့ကဝင်လို့ပြန်မလို့ပါဘူး။ဘယ်လိုလဲ။ဒါဖြင့်ဒီနေ့ရာစပြီးဒီဥပမာတန်ဖျားပေးတဲ့ဥပမာတွေစိတ်ရှိတဲ့ပုဂ္ဂိုလ်စိတ်ရှိချက်ရှိမှတကားကိုယ်မြန်ဘယ်မှမကြားရှိဘူးကွာငါတဏှာကြီးတွင်ငါနာမနဲ့တွင်အကျိုးမြတ်ဆက်သွားတယ်ဆိုတော့မြတ်ဆက်သွားတယ်လို့ဆိုလို့ရှိရင်လည်းဘုရားသတိပေးလိုက်။ဘာဖြစ်ရသွားတယ်ဗျာ။မမြင်တဲ့ရောက်သွားတာလောက်တိုင်းတဲ့ရောက်သွားတာ။ဟာကောသိစမ်းမရှိဘူး။ဒကာဓမ္မကြီးသိစမ်းမရှိဘူး။သူ့ကိုယ်ကသိစိတ်ကံဖြစ်တယ်။သူစိတ်ကံဖြစ်တယ်။ကျင်းလား။သူ့ကိုယ်ဝမ်းလာတဲ့ဖိတ်တဲ့ဇာတ်ကိုယ်ကမဖိတ်စီရမစားလို့ပြန်ဖိတ်တယ်လို့ဒီဘက်ကနည်းနည်းတော့ဆောင်းကြတော့ဟုတ်တယ်နဲ့ဆဲဆဲမှာပြန်ကြတော့ပြန်တော့လေဒါကကြည့်မရဘူးဟုတ်ကူတယ်တော့ကြားတော့မှာပါးစုသမီးရေးချေချေမျိုးစုကြီးတော့ဒီလာကန်လာပြလိုက်မယ်အယောင်မရှိသေးဘူးတော့လာကန်ကပြန်ကြတော့ဒီဘက်ပြန်ကြတယ်ဘုန်းကြီးကဓမ္မကလာတော့စိတ်ဖြစ်ကြံပြေပြောမလားလာတော့စိတ်အလာရစေဒီလိုပြန်ရှိပြီးရမှာစီရမဲ့ခါပြန်ပြဲ့ဘယ်လိုစီကိုပြန်ရှိသလိုဝေနာတက်တယ်ဆိုတော့ဝေနာသုံးပါတက်တယ်စိတ်ကြောက်တယ်လို့စိတ်ဆက်သုံးပါကိုအဲပေါ်လာလို့ရှိနေတာဆိုတော့စီရောက်ကောင်းဉာဏ်သာတောင်းမှဆရာဘုန်းကြီးကလည်းမဖိတ်အောင်ပြန်ပြီးကြတာကအဲဒီလိုဉာဏ်ကိုပေးပြန်တော့ဘုရားကအသက်ခံဖို့ရည်ရရှိသေးတယ်ဒီကြည်ကောင်းတော့သင်ကသေတော့တန်မှန်လို့တရားကျော်လို့ရှိကုန်ရှိတော့ရှိသေးရဲ့ဖိတ်သွားမဲ့ဆရာနဲ့စောင့်မှုကလေးရှိတယ်ဆိုလို့ရှိရင်ကိုယ်စိတ်ကလေးကသူတို့ရှင်မာတရားတရားကိုမသားရတဲ့ပုံတွေကသမီးလေးတွေနဲ့ပါရောင်းတော့ဘယ်လိုမျိုးဖြစ်နေလဲ။ရန်ကုန်ပြည်လေးမျိုးကလည်းမင်းလည်းပါဖြစ်နေပါလိမ့်။ဒီလိုမျိုးပြလာတာကမှဩတရားကိုပါတရားကိုဖြစ်တဲ့ရှိဒီကညီတဲ့တန်တဲ့ဘာကြာဒါလည်းလို့ပါအော်သူကပြန်ကြဲ့လိုက်တယ်မဖြစ်ဆုံးဘူးဖိတ်မှာပဲသူကကျင်းလာတာဒါဆိုရင်အဲ့တော့ဒကာဒမကိုဖိတ်ညစ်တင်ထားတာချင်းဘုရားပင်တို့ဘုရားသူတို့ကမှန်လို့ဘာလို့ဒီမလို့ဘူးဘာကြောင့်မလို့တော့မဆိုတော့ဒီလိုစိတ်ကဗျာဥပဒနာရှိတယ်ဒီမှာဆရာများတော့ဒီမှာကျင့်ရကြံတော့မလွယ်ဘူးဗျာဓမ္မတော့ပြောရင်ဒါပဲပြောဒါပဲပြောမှာအိုးလွယ်လေစိတ်ကြီးတဲ့စိတ်ဥပဒနာဖြစ်တဲ့ကိစ္စမျိုးအောင်ပါဒါပဲဆိုတော့ပြောတယ်ဒါနဲ့အဲ့ဒီသားတော့အာရုံလေးစိတ်ကြီးဖြစ်တဲ့စီလာဓမ္မတော့ဆိုရသွားတယ်ဆိုတော့ဒီလိုသမီးကိုအာရုံပြုတဲ့စိတ်ကလေးကိုမလိုပါဘူး။ဒီလိုကကျင်းလာတယ်ဒီလိုရှိရတာကျင်းလာပြီဆိုရင်ကျင်းတဲ့စိတ်ကလေးဖြစ်တယ်ဖြစ်တယ်။ဒီလိုကဒီစုနေရတာကြာတော့နောက်ကျင်တယ်ကြာ။ဒီနောက်တဲ့စိတ်ဖြစ်တယ်ဖြစ်တယ်။သဘောကျ။နောက်ရင်ပါလိုက်ကြ။နောက်တဲ့စိတ်ကလေးဖြစ်တဲ့စီဒီနောက်တဲ့အချိန်ကြီးကိုမဖြစ်ဘူး။မဟုတ်ကျင်းတဲ့အကျမှာကျမမနိုင်လို့ဖြစ်သေးရှိအဲဒီစိတ်ကလေးပါလို့ပါဒီလိုဖြစ်ပေဒီလိုကကြားလိုက်ကဒီတိတ်ရှင်ဒီတိုင်းနဲ့ဖြစ်သေးရတယ်ညမျိုးကလာလို့အဲ့ဒါလေးကလည်းဒီစိတ်ပိတ်တာတော့ဒီကျင်းတဲ့လေတော့စိတ်ပိတ်တာဒါကတိတ်ရှင်မောင်းနေတဲ့စိတ်ကလေးလည်းဓာတ်ရောက်တော့ဒီလိုဆိုတော့စိတ်ပြန်ပြန်တဲ့ဒီဘက်ကိုပြန်ပြန်တဲ့ရင်းကြတယ်ဘောဓာတ်ကိုတို့ကြားလို့ဆိုလို့ရှိရင်ဖ
ိဋ္ဌာကိုလည်းပြန်ကြဲတယ်နီးသေးပြီဆိုတော့ရုပ်ရင်မတူရမှန်ဒီနေ့ကရောက်တော့မယ်နောက်ကပြိဋ္ဌာကိုကတည်းကအစိတ်ကမှပြိဋ္ဌာကိုကတည်းကတောင်းပြီးလာမှလည်းသူတို့ကလာခွင့်မပေးတော့ဘူးဒါကြည့်သေးသေးမသေးတော့ဘုန်းကြီးတရားတော်ကဘာလဲ။ဟောအသေးချင်းလုပ်ကိုပေါ့။ဒါကြောင့်ဒီပြင်းနေနေဒီပြမုန်းနေနေမပွဲလွန်လို့ရှိရင်ဖြင့်တရားကျေတို့သတ်ပုံမပူပါဘူး။သေခြင်းမဆက်။သေခြင်းမဆက်တယ်ဆိုလို့ရှိရင်တရားတော်ကပရိစ္ဆေသမုပ္ပါဒ်သူသားရဲ့ရားကိုမင်းတို့ပြန်တော့ဆိုတာနဲ့အတူတူပဲ။ငါဒီတရားကိုကြော်ခဲ့တယ်။မင်းတို့ရှင်ရှင်ကအမှန်ပြောလိုက်ကြတာဒီတရားကိုအကျွမ်းမှာဖိမ့်မှာကဖိတ်ကြံနေရသတ်စီဘူး။ဒါတော့ဒီတရားကိုကြော်သွားတဲ့ဆိုရရဖိတ်သေးရ။မပြိတ်တော့ဘူးတဲ့။ခဏဒါကတော့စိတ်ပြည့်စုံနေတဲ့ကျင့်ဆက်မှာဆိုရ။စိတ်ပြည့်မောင်းနေတဲ့ရာစီစိတ်မှာသူရပြည့်မယ်အဲဒီမပွက်ကြော်သွားလို့ရှိရင်ဟောကတော့တရားကပူကြော်လို့ပြောပါဦးဘုရားကသူကတတ်မြင်တဲ့ပွဲတံရောက်ပါဘူးဒီလိုကြော်လို့မင်းတို့ပြန်ရတာဆိုတော့ပွဲတံကိုယ်ကဖြစ်နေပါပြီဒါကြိုသိဖြစ်တာပြန်ဒါကြောင့်တရားရမလို့ဒီပြည့်ဘာကြံပါလို့မလဲလို့တရားကျော်တို့ဥမာရင်တို့မေးရင်မင်းနဲ့ပြောပါဘူးဘုရားကံမဟုတ်ဘူးရုပ်ပြကရဝိပဿနာရှင်ကြီးစိတ်ပြန်မထက်အောင်ဝိပဿနာဖြစ်ဖြစ်ရှိချက်ကိုအများရဲ့မင်းနဲ့တိုင်းမြန်လို့စိတ်ပြန်မထက်ခြင်းနဲ့ရှင်ဆုံးရှင်ချက်ဆောင်းတယ်ကောင်းတယ်လည်းမပူပါနဲ့စိတ်ပြန်ထွက်သွားတော့ပြန်ထွက်တဲ့စိတ်ကောင်းတဲ့စိတ်ကိုဥမာရင်ပါလို့ဆိုတော့ပြန်တဲ့ပြီးတော့ဆင်းမလားဒါနဲ့တရားကျဲသဘောပါဘယ်လိုပါလဲစိတ်ပြန်မထွက်ဘူးတကယ်လို့စိတ်ကောင်းနေစောင့်ကြရင်ဘယ်နဲ့လဲတကယ်လို့ထွက်သွားတဲ့စိတ်ဖြစ်တယ်ဘာကြာဒီလိုဆိုတော့ဒါဆိုတော့ဒါကပြုတ်တော့ကောင်းမှုနဲ့ကုသရိယာပြန်ပြဲ့တယ်ကျန်တော့ဒီကကောင်းတော့ဖိမ့်မဲ့ဆဲဆဲပြန်ပြဲ့လိုက်ပြန်တော့လေဖိရသေးရဲ့ဒါကျိုးသိဖို့တောင်းသဘောပါဘိုးကဘယ်နှပွဲကျော်ပြီးခါကသာမှာတော့လို့မေးတော့အရေးဆိုင်ပွဲမနာပရသာရဏီပွဲဒီနှပွဲလေးကျော်လို့ရှိရင်ဟိုဘက်မှာကျိုးတော့ဒီပွဲလို့ဘုရားကျတော်ကျိုးတော့အောင်ပြီဒီမှာလဲရတ္တဘုရားဉာဏ်ဆိုတော့ပြည့်ပြည့်မြင်တဲ့ဉာဏ်ရဲ့ပွဲမှာမဖြစ်ရှင်နဲ့သဘောကျမြေပြင်ကဉာဏ်ပွဲမှာပြင်ဖြစ်ရှင်နဲ့ဘုရားကျတော်မပွဲကျတော့ဒုက္ခဆုံးတဲ့နိဗ္ဗာန်ကိုမြင်ရတဲ့ပွဲကျတော့အဲမာရမူဝသေတို့ဘာပူကြရှိသေးလဲ။အာဟုဒီသောတာပန်ရှိသေးလား။ဘာပူကြရှိသေးလဲလို့မရဘူး။အဲ့ဒါဖြင့်တရားကျေအရလုပ်လိုက်ပါ။ငါကရာရဏလူ။ဘာလို့အရလုပ်ရလဲလို့မေးတော့။ဩသတံဇာလုံးကရှိသေးလို့အသက်ခံလို့ရ။သတံဇာလုံးကဖြင့်ဒီဖိလို့သတ်ခံနေရတယ်ဆိုတော့ပရိစ္ဆေဝိပတ်တွေဒီရားထဲမှာအများကြီးသွားနေလို့ဓာတိဇရာမရဏဓာတိဇရာမရဏဆိုတာသဘောကြီးနေတယ်ဘုရားတနာဥပါဒံကံဓာတိဇရာမရဏဟုတ်လားသောတာပတိဝါဒုက္ခတောနာသဓာတိဇရာမရဏလာပြာမိသဘောကြီးကနေတယ်အဝိဇ္ဇာသင်္ခါရဓာတိဇရာမရဏသဘောကြီးအဲ့ဒါရင်းကြောင်ကဖြစ်လို့ရှင်ဒီမှာဒီမှားဆံမှာသပွဲရှိတယ်။ပြေးပွဲရှိတယ်။သိညာလား။ဟောတာဖြင့်ဒီနှပွဲလေးကြော်တော့ဖြင့်တရားဓမ္မကိုသိမဖိတ်ပါဘူး။ဒီနှပွဲလေးကြော်ဖြင့်လုပ်ပြောင်းလုပ်ပါ။ဒါဖြစ်လို့ဘုန်းကြီးတော့ဒီနှပွဲကြော်ရင်ကိုကအောင်ဒီနှပွဲကြော်ဖိတ်ရင်ဖြင့်ကိုဒီခံရတယ်ရာဇဝသဘောပါကိုယ်သိသာမှအမှန်ကြောက်တယ်
ရှင်းရဒါပြင်းနေဒကာစီကြီးနှစ်ပွဲကလည်းရက်ထောက်ပြီးတဲ့ညတစ်ပွဲနိဗ္ဗာန်ညညာအဲ့ဒီကနှစ်ပွဲကျော်ပြီးလို့ရှိရင်မပွဲကြလာတဲ့သစ္စာကိုယ်ပိုင်ကပတ်တယ်ဒီပြန်ရညာရင်းဘာလို့ရှင်းရင်းကမင်းသိတာဒီနှစ်ပွဲတော့ကွာဒီနှစ်ပွဲတော့ဆိုင်လို့ရှိရင်တတ်ဘူးဒီလိုပြင်လိုက်ရသွားတဲ့ခါကျတော့မနိုင်ရဲ့အာနာသက်ပုံသွားဒါကြောင့်မနိုင်ရတာရာဓမာအာနာသက်ပုံပါပြင်းမလားဒါပြင်းလားဒီစပွဲလေးကိုဒီဘက်နဲ့ငြင်းငြင်းကြရင်ဒီကလာမဖိတ်စီမဖိတ်စီဆိုပြီးကြလာရာဓမာတို့အင်းဒါလည်းမိစ္ဆာပဲမိစ္ဆာဆိုလည်းပြီးလိုက်အနိစ္စကြလည်းပြီးလိုက်အနိစ္စကြလည်းပြီးလိုက်ဆိုတော့ဒကာဓမ္မကပြိစ္ဆာကမ္မပါတိရောစီဖိတ်သေးရဲ့ကျေနပ်ဖို့တန်ဘုရားကဘုံတော်များစီလေးသိချင်းနဲ့ဘာသိကာလပါလုံးပါရမီစီဘူးလို့ရတယ်ဉာဏ်တော်ကြီးနဲ့ပြရတယ်သီလပတ္တဆတ်ဆိုတာဥမာရံဒါမှတ်လို့ဆန်းမလို့မရှိကြမှာဒါကြောင့်ဒီဖိတ်လို့ရှိရင်မင်းတို့အသက်ခံရမယ်ပုံပြီးပြိစ္ဆာမှုပါတယ်လာမဆွေးလို့အမတ္တမတ္တဉာဏ်တော်ကြီးနဲ့ဘာရသမီးတော်ကြီးဖြစ်တဲ့ဒကာဓမ္မကိုသိပွဲပြီးတော့မှသိဆွေးတယ်မဆွေးဘူးလားဆွေးလို့ဒီတိုင်းမင်းတို့ဒီဖြစ်ပွားကိုလာဒီနှပွားကြောင်းတာဆွမ်းဆွေးသွားတော့ဒီမင်းတို့ဒီပွဲတွေကြီးအကုန်လုပ်ကုန်ဆိုတော့ဘာလို့ခလေးသစ္စာကစီးဆောင်တာဥမာရံတို့ကအပြော်ဖက်တယ်လို့လုပ်ချင်နေတာဒီစကားသုံးရဆံပါရုပ်ကြည့်တာပါစကားသုံးအောင်အတော်လို့ဆိုပါဝင်နေပြန်ရှိတော့မြတ်ရေစာနှစ်ပွဲကျော်ဝေးတာပဲနှစ်ပွဲကလည်းဖြစ်ပြနေတာကရတ္တဗုဒ္ဓမြတ်ပွဲဒီကောပြန်မှာပြိစ္ဆာမျိုးမလားရှင်နဲ့နောက်ကြလားဒီလိုဒီမောင်သာရညာရင်လာတော့မိလေသာပြောဆိုလို့ဒုတိယဘွယ်အောင်မြင်တာဘုရားဘုရားဘုရားဘွယ်ဆိုတော့ဒုတိယမောင်တော့အမောင်ပြီးပြီးဈာန်နိုင်တဲ့ဒီကားကြီးဒုက္ခကြီးဆုံးတယ်ဒုက္ခကြီးဆုံးတော့ဒုက္ခဆုံးမြင်တဲ့ညာကမင်းညာဒါကလည်းဘုဟုတ်လားအဲ့ဒီမောင်ညာရတဲ့အခါကျတော့ဒီလိုအပေသွားတဲ့ပရိသတ်မှုပါလေစိတ်တို့မင်းညာကဖြတ်လိုက်ပြီအမျိုးကျော်ဝေဖြစ်ရမှာဘဝတွေတော့မင်းညာကဖြတ်လိုက်ကြပြီသဘောကျမင်းညာကဖြတ်လိုက်တဲ့အတွက်စိတ်တို့မှာအမျိုးကျော်ဝေဖြစ်ဆွဲခြင်းနဲ့အပေလေးပါခြင်းနဲ့ဒီပွဲတွေရှင်အဘိဓါပုဂ္ဂိုလ်မျိုးအကုန်လုံးပါမလွတ်သေးဘူးလားရှင်ညာဒါကြောင့်ဒီကားတော့ဘယ်နှပွဲလဲကြွားမှာငါလေးကငင်းငင်းကြတာပေါ့ဘာလို့ဆိုရငင်းငင်းကြတာပါတရားကျေရလက်မဆော့ကြမ်းမှနဲ့မပြောရဘူးလားဩနတ်ကဓမ္မတွေကဒီစီဘောဘယ်နဲ့လို့ကြငင်းငင်းကြနေလုံးကလည်းစီးပြီးစီဘောကြီးကျော်တော့နော်မကျော်တော့နင်းနေစောင်းရင်ဘာဖြစ်မလဲအဲဖိတ်သွားတယ်နော်ဖိတ်သွားရင်နတ်ကပါမှာလေဆိုတာကမသိကြဘူးအဲဒါဘုရားကောင်းပြတယ်နဲ့မသိဘူးဖိတ်သွားမှသိသာအဲပြည့်တဲ့စိတ်ကသာတဲ့ဆောင်းပါးကနေပဲဆောင်းတာဥပက္ခနာဘက်ကနေပြီးဒီကလာမနေဘဲနဲ့ဒါကဒီသီဝရပဲဆောင်းသွားဆောင်းမှာပါလို့ပြည့်ရဲ့ပြည့်ပြန်တဲ့ပြည့်ပြည့်ရှိလိုက်တော့ပြန်ကြတာရှင်ငါမဆိုင်လို့ရှိရင်ပရိစ္ဆေသမုပ္ပါဥမာရံတမ်းပြီးရတယ်။မတမ်းနိုင်လို့ရှိရင်ဥပဒေကွယ်ပြီးသူရှင်နိုင်ရတယ်။ဒါနာကြည့်ငါဥပါရံကံသာတိဆိုတာမရဏသူဒီကွယ်သွားအောင်။ဥပဒေလို့မကြည့်နိုင်လို့ရှိရင်ငါဖိတ်သွားတဲ့ဘောပင်ကဝိညာဉ်ကနေပြီးသင်္ခါရသင်္ခါရနဲ့ဝိညာဉ်ဝိညာဉ်နဲ့ဒီသာတိဆိုတာမရဏသူကွယ်ဒါကဒုတိယတတိယပရိသတ်ဆောင်နေရှင်တောကဖြစ်လို့တောကပရိသောအဝိဇ္ဇသင်္ခါရဆိုရက်ဒီဘွဲတွေမလာဘူး။အင်းကဖိမ့်မှလာ။ဒါကြွပါတယ်။တောင်းတဲ့နေဆောင်ကိုပြန်တဲ့လို့။ဩော်ဒါဖြစ်နေကြတဲ့ဆီရမဖိတ်တဲ့အဲဒါအပါဝင်ဖြစ်ပါတယ်။ရှင်းရ
ဒါပြန်ဘုန်းကြီးတရားဓမ္မတွေဒီနှပွဲလေးကိုနှဲဖို့ရာကိုယ့်အသက်သနာလို့အဖန်မှန်ပြရမှာသနာရင်ဒီနှပွဲကိုအောင်ပွဲလို့ဒီနှပွဲကိုကိုယ်ကအောင်မြင်ပြီးကြောင်းဒါကြည့်လုပ်လို့ခံပါဒါကဘုရားကြာဒါကြည့်ရေကြဘယ်ဘဝတည်းများဒီဘဝကမဖိတ်ဘူးပြန်ဘဝတည်းအဲ့ဒါကဒါကမဟာဝဂကံကိုပါဠိတော်မှာလာတယ်လို့မှတ်လိုက်အင်းငုတ်တော်ပါဠိတော်လာတာနည်းနည်းပြောလိုက်ပါတစ်ခါတည်းတစ်ခါတည်းပါဠိတော်လို့ဆိုလို့ချင်းဒကာဓမ္မတွေဘုရားကိုယ်တိုင်ဟောတာကိုမှတ်လိုက်ပါဠိတော်ဆိုရင်အခုသီလပတ္တဇ္ဇသီဘမဖျက်နိုင်နိုင်တဲ့ညမဟာဝဂသံဃုပါဠိတော်ဆိုတော့ကြောင့်ကိုယ်တော်လည်းဟောတာနောက်တစ်ခါဥဒ္ဓုပုံမှာကိုယ်တော်လည်းဟောတာဒါနဲ့အလားတူဟောလိုက်မင်းတို့ကတော့ဖြစ်တဲ့ရှိနေတဲ့ဘုရားသီလတရားမဟုတ်ဘူးကံနဲ့အဲ့ဒီပုံမှာလာသိစိတ်ရှိနေတဲ့ဟိုသဘောကျမလားဒီပြန်ပေါင်းနေတဲ့ကြီးရတာရှားမကိုယူနေကြီးရတာရှားမကိုယ်လို့ရှိရင်ကွာတဲ့ဒီသနာယူဒီနာယူဝတ်တော့မရဘူးဒါလည်းအမှုလိုပါလားလူရင်းတော့ဥမာတွေ့ရတယ်အတူတူပဲဒီလိုကြားမခွင့်ရတယ်ပြောတာ။ဒါကြွေးရင်းနီး။ဒါကငုတ်တော့ပါလို့ပါလေ။ကိုယ်တော်ကခေါ်တာပဲဆိုတာသိကြပါလေ။အခုတန်ရုပ်ပါလို့မဟာဝဂတန်ရုပ်ပါလို့မှာလေကိုယ်တော်ကခေါ်တာ။ဘုရားကဒီလိုကကြားမခွင့်နေတယ်။ဒီကစူကမဖိတ်အတူကြီးပဲရင်းမကြလားဟောငါတို့ပါဠိကတော့ပါတယ်ဥပဒနာရှိနေတော့ပြည့်ပြည့်နဲ့နဲ့ကြိုက်နေတော့ဒီလိုကဈာမခူရင်းနဲ့ကွာဈာမခူရင်းနဲ့ဆက်ချင်းအားထုတ်ဆက်ချင်းရမယ်ရောဘူးလားဒီရတာဘုရားရှင်ကရုဏာကြီးကဉာဏ်ကျေတဲ့ပုဂ္ဂိုလ်မို့ရာဇောသမားကိုစီးပြည့်ထည့်ပြီးဆိုတဲ့ဖိတ်ပြင်းနေရပါတယ်ဒါမျိုးဟောလိုက်တာနဲ့ဒါလည်းဖိတ်တာကိစ္စကရားတယ်ဖိတ်တာကိစ္စလို့ဆိုရင်စိတ်တခြားရောက်လို့ဖိတ်ဒါကြောင့်ကိစ္စကရားထူတာပဲဆိုတာလည်းပေါ်သွားတယ်ပေါ်တယ်လားဒါကြောင့်ဘုရားရှင်ကရုဏာရှင်ဘုရားပါဠိတော်မှာဟောတာနဲ့ဘုရားရှင်ကရုဏာရှင်သံဃာပါဠိတော်မှာဟောတာနဲ့ဘုရားရှင်တခြားလူလားတစ်ဖက်သေးလားအကွာလာပြောပုံဆိုပုံကသူ့ပါပဲသင်ရဲ့ကိစ္စကြားဆိုတာနဲ့ဒီဖိတ်တာနဲ့ဟာအတူတူပဲပြောမလားကိစ္စကြားဆိုတာနဲ့ဒီဖိတ်တာနဲ့စိတ်တရားရောက်လို့ဖိတ်တာကိစ္စကြားဆိုတယ်ကိစ္စကြားဆိုတာကဓမ္မလို့ပြည့်ပြည့်ပြတ်မှတပါးစိတ်ကတရားသွားလို့ကြားဆိုတာပြောမလားအဲ့ဒါကိလေသာကြောင့်ပုဂ္ဂိုလ်ရှိမဖိမှုရှိဖို့ဆိုရဲစွာဥဒ္ဓဘုတစ်ခတ်ပြောတယ်။ဒါဖြင့်တရားပြကလည်းတရားဓမ္မတွေမရှိရရှိတော့နော်။ပါဝါဓမ္မပါတိအပေါ်တော်ဘုရား။ရှင်ရားကသာသနာ့ဘာလူဖြစ်နေကလာဝိပဿနာပေါ်ဘုံပဲလူလားမြောက်မှာ။ဒါဖြင့်ဒီဘဝမှာတရားဓမ္မတွေကိုယ်စီကံကိုယ်အလုပ်ကြည့်ပြီးအကုန်ပြည့်တဲ့နေ့ရက်လနှစ်ဖဲလို့ဆိုရင်ပြောဖို့မလိုဘူး။ဒီနေ့ကရှင်းပြီ။ဒါကြောင့်ဒီအခုအလုပ်ကိုဆရာဘုန်းကြီးကဒီလိုပြည့်ပြန်လိုက်ဒီမဖိတ်စီနဲ့ဒီလိုကရှားမကုန်ဘူးနဲ့ဆိုတော့ဒါလေးပြည့်တယ်လို့ဒါလေးကဘုန်းကြီးရာဇမတွေကဒါဒီနေ့တော့ခိုင်ကွာဘုရားကြံရနေပါဘူး။ဆံနဲ့ကစားတယ်။ဆံနဲ့ပြီးရင်နောက်မှဆံနဲ့တိုးမယ်။အစားရှင်ဆံကဆံနဲ့ပြန်ရှင်ပြည့်ရှိဘူး။ဒီလိုသာကြားမခိုးဘူး။
မင်းဒီလိုကြာပေါ့မင်းတော့လို့ရှိရင်လည်းဆရာဘုန်းကြီးပြန်ထားတာလည်းမမေ့ပါဘူးဟုတ်ပါဘူးခိုင်းမှကြံပြန်ပြဲပါသဘောကျခိုင်းမှကြံရောက်ဖို့မှကြံရောက်ဖို့တာဖြစ်တည်းရှိတယ်ဘောပါခိုင်းမှကြံရောက်ဖို့ဆိုတာလည်းခိုင်းမှကြံပြန်ထွက်တဲ့စိတ်ကိုဖြစ်တည်းရှိတယ်သဘောကျရောက်ဖို့လည်းရောက်ဖို့တဲ့ကောင်ကိုအဲဖြစ်တဲ့ရှိလိုက်တော့အင်းရောက်ဖို့ရတာလားတဲ့ဖြစ်တဲ့ရှိရတခုအပေါ်ရတာဟာဒါကသိစိတ်ဖို့တာမင်းအဲ့ဒါလေးကဘုန်းကြီးကဓမ္မတဲ့ဒီနေ့ကဆိုပြီးဆင်းနေခြင်းမူတရားလဲအဲဆောင်းနေခြင်းပြီးတော့ဒီလိုသာလဲကြားမဖို့ပြဒီလိုသာကိုမလာပါဘူးပြောစိတ်မှမမှာဘူးဒီလိုသာကနေဒီလိုစိတ်နဲ့ပြီးတယ်စိတ်နဲ့စိတ်နဲ့ပြီးတယ်ပြီးပြီနေတာပဲဒါလည်းပြည့်ပြည့်ခေရီးနာမကြောက်ပွားလာလို့ရှင်လဲကြောက်ကြည့်ဖြစ်ဖြစ်ရှိတာမြင်လေးပေါ်နေလေးဖြစ်ဖြစ်ရှိတာဘယ်စိတ်မှမလာဘူးပြဟာအောင်ဘူးပရမဘုရားအောင်ဘူးသဘောကျပရမဘုရားကရောဆိုင်ပေါ်ယူကြခြင်းကြောင့်ဖြစ်တယ်မဆုံးနိုင်ဘူးလားအဲ့ဒါဖြင့်ဘုံနဲ့တော့ဒုတိယဘဝနှွဲတော့လည်းဆိုပြီးကြတော့ပြန်ကောင်းဒီကရက်ခင်ဗျားမနည်းကြိုးစားမယ်ဆိုပြီးကာလဒကာဓမ္မတွေကြိုးစားတယ်ကြိုးစားတဲ့အခါကျလို့ရှင်မြင်ပြီးသက်ကြီးအကျဉ်းကြားမှာလဲဒီကံဖိတ်ဖို့ကြိလေသွားလိုက်ကြားမလို့ဘုသောတာလည်းဖြစ်တဲ့ရှင်နိုင်တဲ့အတွက်တို့တို့ဒီဖြစ်တဲ့ကိုယ်တွေကိုကိုမြင်တော့မုန်းလာပါလေမုန်းလာတဲ့အချိန်မှာကျဒကာဓမ္မတွေကအောင်းကနိမ့်နံပါသနာပဒဆရာမျိုးကိုကြောပြမှုဒါပေမဲ့ရှင်ဒီလေးရပ်ပြီးရပေါ့ဗျာ။အမိရဘုံများလူချင်းချင်းနဲ့ကိစ္စတွေရှိတယ်ရပ်လို့။နောက်တစ်ခါပြန်ပြီးဒီကတော့မကျော်ဘူး။နိုင်ရွက်ကနေစနေကြောက်ပြီးကျိုးစားလိုက်မယ်ဒီနှစ်ပွဲကို။ထုတ်ပြီးဒီကတော့ကျိုးစားလိုက်တော့အရင်အောင်မိသားဖြစ်တဲ့တွေ့။နောက်တစ်ခါရှိတော့သူပြက်ပြေးရ။ဘာမှလဲနေနေတော့ဒုက္ခသစ္စာကြီး။ဒုက္ခသစ္စာကြီးပဲရှိ။လာပြီးဒုက္ခသစ္စာကြီးရှိတယ်ရက်ကြရက်ကသစ္စာရက်ကြရက်ကသစ္စာကိုပြုကြတာပဲအဲဒီသစ္စာကအနိစ္စပုံရှိလို့အဲဒီမှာလေဒကာဓမ္မတွေဒီကြီးကတဲ့ဘောဟောက်ကြော်ပြီးသားဖြစ်တဲ့အတွက်မလို့ခြင်းနဲ့ကဲဒီဒုက္ခသစ္စာတလုံးငါဖြင့်မရခြင်းပါဘူးဆိုလို့ရှိရတဲ့ဒုက္ခတွေကြောက်ပါရဲ့ချက်ချင်းမရှိဖြစ်ပါဘူးဘုရားဒကာပြည့်ပူဇော်မှုပြီးဘုရားအဲဒါကြောင့်ဘုန်းကြီးဒကာဓမ္မတွေဘာမှမပူပဲနဲ့ပါရမီပြည့်စည်တာကဖြည့်လမ်းပြီးမတတ်နာပါနဲ့။ကျေပါရမီပြည့်စည်တာမို့အပြီးလုတ်ကုန်လို့ဆိုတာဆုံးပြည့်ရချာဘူးယနေ့ကစပါ။ပြင်းရ။အဲနိုင်ရှိပြီးတော့ကြတယ်။